然后这一次肯定办得的，然后哎呀，啥比较美，然后工资嘛，当初一次来的那办得路啥比较美，标的卡嘛，所以，然后哎呀，那办得的，另我几位。打把那些 diploma 打出来是来，你知道不？打出来是来，你把这的，然后 lesson 录一共用三笔记呗。记得看嘛，所以喏，哎，打出来是来，你那么那把这录，喏，把嘛都练背下来。完了，那切来没？压了，没压了。压了，压了，加了，加了。你啊，我啊，你我 ，five 是不要？哎 ，five， 我不想标外面，喏，别人找路路外面是吧？啊，另外，比如来说一喏 ，diploma doctorate study lesson， 喏 ，four seventy， diploma doctorate study lesson， 喏，哎，另。DCS lesson dot PDS， DCS L。好不弄啊啦！哎呀，几？那比如，那放 18， highlight 我们的 dot slash master diploma resource dot hdn。Master Diploma Resource HDN 有的，但哎 ，Master 是咩？如阿哥龙巴的，喏，哎嘛，阿拉屋企里龙来的属于 C 八咩？喏，奥新来就嘛 C 呗 ，C 八 D 零我咪 download 咯，喏 ，D 零我咪 download 咯，喏，奥加哈的六十五路，奥加哈的阿哥龙啊 D 零嘛八的啦，喏，奥加 Five Phase Three 做阿的六十五。哎，哎嘛，哎哪位路？哎他妈阿公爸咪啦！哎他妈阿公爸咪啦！阿公爸咪啦！阿妈表里面下的公公，哎嘛爸咪啦！哎喽，喏，大陆话没说的，哎你这边马上到是吗？比如啊 ，reference 好的，公巴拉的，喏，哎嘛，所以喏，巴的 topic 是好的嘛，我哩，哎，咱那巴的的，喏，嗯 ，surveying 路 ，structure 路 ，strong water 路 ，speed design 路，哎，啥好的，公巴拉的，喏，然后 building construction 路 ，bridge construction 路，喏，啊，你，呀，来 structure 来巴的，喏 ，structure 来 analysis 路巴路巴的 ，structure 来 analysis 路，喏 ，speed design 路 ，structure 做 structure 来 analysis。压嘞压嘞，哎妈咯，压嘞哎妈，哥白搞事了，都进来。压嘞，老压嘞，喏，哥刷钱没得钱没得压嘞，哎他妈把，哎他妈 reference 你把嘞。妈，哥刷钱所以把 estimating 录嘞，哥刷钱 drawing 录嘞，哥刷钱 site planning 录嘞，喏，哥刷钱 mathematics， 喏，哥刷钱 materials， 别的哥刷钱哎啥的 reference 录有嘞，喏，大家哥刷钱那不得了钱嘞。嗯，哎，哪样的？嗯，嗯。
နင်အဲ့ဒါလေးလောက်ရမယ်နော်အဲ့ဒါလေးပတ်သက်တဲ့ reference တွေကဒီမှာပေးထားတာပေါ့လေအောက်မှာအဲ့သူနဲ့ပတ်သက်တဲ့ reference တွေရှိတယ် construction drawing တို့ site planning တို့အဓိကတော့ site planning တို့အဓိကထားပါပေါ့လေ construction mathematics ဆို construction material တို့နော်အဲ့မှာဘေးဒင်းနဲ့ပတ်သက်တဲ့ဘေးဒင်း survey လောက်တာမျိုးရှိတယ်နော် bridge construction တွေရှိတယ်အဲ့ဒါမျိုးတွေပေါ့နော်ဒါက construction နဲ့ပတ်သက်တဲ့နော်ဒီ reference source တွေပေါ့အဲ့အဲ့ဒါတွေကိုမှဒီစာအဲ့စာတွေကိုဖတ်ပြီးတော့မှကိုကနေဒီ idea ယူပေါ့လေနော်ဘယ်လိုလုပ်ရမလဲဆိုတာအဲ့လိုမျိုးလေအဲ့လိုမျိုးပါတယ်ရှင်းနေပေါ့အဲ့ဒီလက်ထက်မှာပြည်တာရည်နဲ့ဟိုကဒါလေးကလေးကတော့တွေ့တယ်အဲ့တော့အနည်းချက်ကတော့ပေါ့ပေါင်းပေါင်းတယ်ပေါ့ဟုတ်ပါအဲ့လိုမျိုးလေးအဲ့ဒါအဲ့ဒါလေးကိုတော့ပြုတ်ပြီးတော့ဖြင်းလိုက်တယ်အေးပေါ့အဲ့ဒါလေးလို့လေအဲ့တော့တော့ဟိုပြန်သွားမယ် data study နဲ့ပတ်သက် link ကိုပြန်သွားရင်ဒီ note ဆိုတွေ့မယ်နော်ဒီတော့ဒါကို click လုပ်လိုက် iuidds lesson.pdf ကို click လုပ်လိုက်ရင်ဒီဟာကို lesson တွေ့မယ်အဲ့တော့ဟို donning လို့နေနေကဆက်စားရေးမှာဘာကိုစရရမလဲဆိုရင် stage 1ပေါ့လေဒါတော့နော် page data study နဲ့ပတ်သက်တဲ့အချက်လက်တွေရေးပြတာလား scc technology ရဲ့နော်အဲ့ဒါနဲ့ပတ်သက်လို့ဟုတ်ပြီနော်အဲ့တော့စစရင်လောပါမှာ phase 1ပေါ့နော် phase 1က preliminary course ကိုလောပါမယ်ဒါမှမဟုတ်နော်ခုနပြောတဲ့ master diploma resource set တွေကိုပြန်ပြီးကြည့်ခိုင်းတာအဲ့တော့ဘာလို့လောပါမလဲဆိုရင်နော်အဲ့မှာကိုကရွေးတဲ့စာအုပ်နော်အဲဒါဆို report နှစ်ခုရေးရမယ်နော် report နှစ်ခုရေးရမယ် report နှစ်ခုကဘာရေးရမယ်ဆိုရင်ကိုနော်ခုနပြောတဲ့စာအုပ်တွေကနေပြီးတော့ကိုဖတ်လိုက်ဖတ်ပြီးတော့မှနော်စာမျက်နှာ20ပါတဲ့ study report ဒါနှစ်ဆောင်ရေးရမယ်နော်နောက်ဆောင်ရေးတဲ့အခါမှာကိုကစာအုပ်ကိုသုံးပြလိုက်မယ်စာအုပ်သုံးပြလိုက်မယ်အဲ့စာအုပ်မှာရှိတဲ့အခန်းဌာနတွေကိုသုံးပြမယ်သုံးပြပြီးတော့မှ key concept တွေเนาะအဓိကကြားတဲ့အချက်တွေကဘာလဲ key formula တွေကိုထုတ်မယ်နောက်ပြီးအဲ့ဒါနဲ့ပတ်သက်တဲ့ key theory ပေါ့လေအခြေခံကြားတဲ့ theory တွေเนาะ practical အသုံးပြတာတွေအဲ့ဒါတွေကိုမှသုံးပြရမယ်သုံးပြပြီးတော့မှเนาะ old idea or how to apply those concept practical application အဲ့ဒီကူမှပေါ်ပြရတဲ့စာအုပ်မှာဆိုရင်เนาะဒီ structure နဲ့ပတ်သက်တဲ့ design တွေ size နဲ့ပတ်သက်တဲ့เนาะ construction နဲ့ပတ်သက်တဲ့အချက်လက်တွေဒါတွေကိုမှကိုကရယူပြီးတော့လက်တွေ့ဘယ်လိုပုံလဲဆိုတာကိုကိုရဲ့အကြံဉာဏ်ထုတ်ဖော်ရမယ်ထုတ်ဖော်ပြီးတော့မှ example เนาะနမူနာပြရမှာပေါ့เนาะဘယ် site မှာတော့ဘယ်စာအုပ်ကဘယ်လိုဟာကိုဘယ်လိုသုံးထားတယ်ဆိုတာကိုကိုကเนาะသိတော့ကိုကပေါ်ပြရမယ်ပေါ်ပြပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ကိုရဲ့เนาะထင်မြင်ချက်ပေါ့လေအဲ့ဒါကိုရေးရမယ်အဲ့တော့စာအုပ်နှစ်အုပ်ကိုပထမ review လုပ်စာအုပ်တို့ဖတ်တဲ့အခါမှာနော်ကိုကြိုက်တဲ့စာအုပ်ဖတ်လို့ရတယ်ခုနပြောတဲ့ structure ဖတ် construction ပဲဖတ်နော်ကြိုက်တဲ့စာအုပ်ဖတ်ပြီးအဲ့ဖတ်လို့ရတဲ့စာအုပ်ကိုမှသုံးသပ်ပြီးတော့စာမျက်နှာ20ပါတယ် study report ကိုရေးရမယ်နော်အဲ့ report ကနှစ်ခုတော့အနည်းဆုံးရေးရမယ်နှစ်ခုတော့ပုံခုရေးလို့ရတယ်နော်အဲတစ်ခုကစာမျက်နှာ20ပါရမယ်ပါပြီးတော့မှနော်စာအုပ်ကို review လုပ်စာအုပ်ဖတ်တဲ့အခါမှာဒီ each chapter ပေါ့လေဒီအခန်းကဏ္ဍတိုင်းဖတ်တဲ့အခါမှာနော် key concept အဓိကကြားတဲ့ concept တွေအဓိကကြားတဲ့ formula တွေ theory တွေလက်တွေ့အသုံးပြုတာတွေကိုမှဖော်ပြရမယ်ပြီးတော့မှအဲ့ဒီ concept တွေကိုတော့ဘယ်လိုအသုံးပြုပြီးလက်တွေ့မှာတကယ်ဘယ်လိုသုံးလဲဆိုတာကိုလည်းရေးရမယ်ရေးပြီးကမှအဲ့ဒါနဲ့ပတ်သက်တဲ့ AI design နမူနာတွေပေါ့လေအဲ့ဒီ concept တွေသုံးပြီးတော့မှတကယ်လက်တွေ့မှာဘယ်လို design လုပ်တာတွေပြောရမယ်ပြောပြီးမှအဲ့ဒါနဲ့ပတ်သက်တဲ့ comment ကိုရေးရမယ်နော်ရေးတဲ့အခါမှာဆိုရင်
ဘယ်လိုအောင်ဆုံး pre course မှာအဲ့ဒီเนาะ report ပုံခုတင်တင်ဖို့ပါဆိုရင်ပထမ6လအတွင်းမှာဆိုရင်ဒါ pre course ကိုလုပ်လို့ရတယ်เนาะအဲ့ဒါ6လကနေ9လပေါ့လေအချိန်ယူပေါ့လေဒါ phase 1ပေါ့ phase 1က preliminary course ကเนาะစာအုပ်တွေ review လုပ်ရမယ်ဘာကြောင့်လဲဆိုတော့ PhD လုပ်မဲ့လူတယောက်အနေနဲ့ ਆ ဆိုရင်ဒီစာအုပ်တွေကို review လုပ်ဖို့လိုတယ်เนาะစာအုပ်တွေဖတ်ဖို့လိုတယ်အဲ့စာအုပ်တွေကနေပတ်သက်တော့เนาะအရေးကြီးတဲ့အချက်တွေကိုပါထင်မြင်ချက်တွေရေးဖို့လိုတယ် literature study ကိုလုပ်ဖို့လိုတယ်เนาะအဲ့လိုလုပ်ဖို့အတွက်အတွေ့အကြုံအနေနဲ့ phase 1က preliminary course ကိုလုပ်ပါမှာဖြစ်တယ်ဒါမှမဟုတ်ဒီကိုပို့ပြီးလွယ်ရောက်ပြီး master diploma ကနေ resource တွေပေးလိုက်တယ်အဲ့ရမှာဆင်အဲ့เนาะကိုကြိုက်တဲ့စာအုပ်တွေကိုဖတ်ပြီးတော့ report ပုံခုတင်တင်တဲ့အခါမှာဆိုရင်တခုပါဆိုရင်စာမျက်နှာ20စီရှိရမယ်အဲ့ report မှာပါမယ့်အချက်လက်တွေပါတယ်ဒါကတော့ပထမ phase 1ပေါ့လေနော် phase 1ပြီးတဲ့အခါမှာတော့မှနော် phase 2မှာက research study သွားမယ် research study ပါမှာဆိုရင် research နဲ့ပတ်သက်လို့နော်အခုကတော့ phase 1နဲ့ phase 2ပဲပြောအောင်မယ်နော် research နဲ့ပတ်သက်လို့ research method တွေနော်သူစားပြုတဲ့မီးလားနေပေါ်ပြရတယ်အဲ့မှာဆိုရင် link ကဒီအောက်မှာရှိတဲ့ဒီ link ကိုပဲယူနော် fiber တွေမလုပ်နဲ့ IUI နဲ့စတဲ့ဟာပဲ link လို့အဲ့ research နဲ့ပတ်သက်တဲ့နော်နီးတွေပြောပြရတယ်research method မှာဆိုရင်တော့ research ဆိုတာဘာကိုခေါ်လို့လာလဲ why is a research သူတို့က research လား research နဲ့ပတ်သက်လို့ဘယ်ကိရိယာတွေသုံးမလဲเนาะကိုယ်တိုင်ပဲလက်တွေ့ကိုင်းမှာရှာမလားစာအုပ်စာတွေမှာဖတ်မလားအဲ့ဒါမျိုးတွေအဲ့အဲ့ခါမှာဆိုရင် research ကိုပြုလုပ်တဲ့ခါမှာလည်းပြဿနာကိုရှာရမယ်ရှာတဲ့ခါမှာဆိုရင်အဲ့ပြဿနာပတ်သက်လို့เนาะ literature review လုပ်ရမယ်เนาะနောက်က research နဲ့ပတ်သက်တဲ့အစီအစဉ်ချမှတ်ရမယ်နောက်ပြီးဘယ်လို research ကိုလုပ်မလဲဆိုတာကိုလည်းဟိုကိုယ်အနေနဲ့အရဆိုရင်အဆိုပြုချက်ရေးရမယ်writing research proposal ရေးရမယ်။တော့ qualitative research ဆိုတာကဘာလဲဆိုရင်เนาะဒီစာအုပ်စာကနေဖတ်လို့ရတဲ့ဒီ research မျိုးခုနပြောလို့စာအုပ်တွေကိုသုံးသပ်ပြီးတော့မှရရှိတဲ့ပခုစုတာတွေကိုစုစည်းတင်ပြတာက qualitative research ကိုခေါ်တယ်။ historical research ကတော့เนาะအသိမှာဘာဖြစ်ခဲ့လဲဥပမာမြေတံတားဆောက်လုပ်တဲ့နည်းပညာတွေအရဆိုရင်เนาะခေတ်နဲ့အညီပြောင်းလဲလာတယ်ဘယ်နှစ်ပိုင်းတွေအရဆိုရင်เนาะ97နည်းတွေကဘယ်လိုဆောက်တယ် 80 တွေမှာဘယ်လိုဆောက်တယ် 1990 တွေမှာဘယ်လိုဆောက်တယ်လဲအဲ့ဒါတွေက historical researchdiscrete this research ဆိုတော့ဘာလဲဆိုတော့ပစ္စည်းတစ်ခုကိုကဖော်ညွှန်းပြရမယ်ဖော်ညွှန်းပြီးအဲ့ဒါနဲ့ပတ်သက်လို့သုံးသပ်ပြီးတော့တင်ပြမှုတွေနော် experimental research ကတော့လက်တွေ့ကိုစမ်းသပ်ပြီးလုပ်လို့ရတဲ့ research မျိုးတွေရှိတယ်အဲ့ research လုပ်တဲ့ခါမှာဆိုရင် statistical technique ပေါ့လေဒီ data တွေစုစည်းရမယ်နော် data ဆောက်လုပ်တဲ့ခါမှာဆိုရင် scrap strain တွေတွက်တဲ့ချက်တာတွေနော်အဲ့လို data တွေကိုစုစည်းမယ်စုစည်းရောမှအဲ့ဒါနဲ့ပတ်သက်လို့ကိန်းကဏ္ဍတွေဖော်ထုတ်မယ်အဲ့ဒီခါမှာဆို technical detail မှာဆိုရင်နော်ဘလို့အချက်လက်တွေရှိတယ်ဆိုတာဖော်ပြမယ်ဒါတွေအရဆိုရင်research တွေနဲ့ပတ်သက်တဲ့အချက်တွေဖြစ်တယ်။အဲ့တော့ research နဲ့ပတ်သက်လို့ဒီ lecture video လည်းကြည့်ဖို့လိုတယ်။ lecture video ကိုကြည့်ဒီမှာ lecture video ပေးတာတယ်။ပြီးတော့မှဒါနဲ့ပတ်သက်တဲ့ slide တွေ slide တွေကမှ fiber video download မလုပ်နဲ့အောက်ကဟာပဲ download နော်။အောက်က IUI technical calling နဲ့ set ထားတဲ့ဟာပဲ download လုပ်။အဲ့ဒါဆိုရင် research နဲ့ပတ်သက်တဲ့နော် literature တွေတွေ့မယ်။နော်။ဒါက research planning တွေနော် research နဲ့ပတ်သက် practice တွေသူနဲ့ပတ်သက် test book တွေ test book ကဒီရရှာပေါ့လေ။ဒါ test book ရှိမယ်နော်။ပြီးတော့မှaction research ပေါ့ action research ကတော့ကိုယ်နဲ့ပတ်သက်လို့ဘာကိုလေ့လာခြင်းတည်းလဲเนาะလေ့လာတာ contact of study ပေါ့လေဥပမာမင်းเนาะ construction site အကြောင်းကိုလေ့လာမလားဒါသာဆောက်လုပ်တာလေ့လာမှာဆောက်ချောင်းလေ့လာမလားဒါကြောင့် contact of study เนาะအဲ့ဒါနဲ့ပတ်သက်ပြဿနာကိုဖြေရှင်းတာမျိုးတွေပြီးတော့ slash your instrument ကကိုယ်အနေနဲ့ဆိုရင် research question တွေထုတ်ရမယ်ထုတ်တဲ့အခါမှာဆိုရင်အဲ့ဒီထုတ်တဲ့အခါမှာ data တွေ source တွေเนาะဘယ်ရနေ data ယူမလဲဥပမာဒါသာဆောက်တဲ့အခါမှာဆိုရင်เนาะ construction site ဆိုရင် site ကပဲသွားယူမလားအဲ့ဒါမျိုးတွေအဲ့တော့ role participant ကမှ site မှာလုပ်မယ်ဆိုရင်လိုအပ်တဲ့ site engineer တွေ site worker တွေနဲ့မေးဖို့မြန်းဖို့လိုတယ်เนาะအဲ့လက်တွေ့လုပ်တဲ့လူတွေနဲ့ technician တွေမေးဖို့လိုတယ်အဲ့ဒါတွေက role participant data collection ရော data တွေကိုဘယ်လိုတည်လောက်မလဲเนาะ research နဲ့ပတ်သက်လို့เนาะ structure site planning ဆိုရင် site မှာเนาะ site တွေနဲ့ပတ်သက်လို့เนาะဒီလို budget analysis လုပ်တာတို့เนาะ material selection လုပ်တာတို့ site survey လုပ်တာတို့အဲ့လိုမျိုးတွေ data selection အဲ့ရတဲ့ data selection ကိုမှလိုအပ်တဲ့ data တွေကို analyze လုပ်ရမယ်၊ကိန်းဂဏန်းထုတ်ပေါ်ရမယ်။အဲ့မှာ secondary ဘက်ကအရေးကြီးတဲ့အချက်တွေကိုဖော်ပြရမယ်။ဒီအချက်တွေကဘာလဲဆိုရင်ဒီ action research လုပ်ဖို့အတွက်လိုအပ်တဲ့အချက်တွေဖြစ်တယ်။အဲအဲ့ဒါနဲ့ပတ်သက်တဲ့ research နဲ့ပတ်သက်လို့ဥပမာတွေကိုလည်းဖော်ပြရတယ်။ research နဲ့ပတ်သက်လို့ research brief ကိုရေးရမယ်။ research ရဲ့လက်တွေ့စစ်ဆေးရမယ်။နော်၊စုံစမ်းစစ်ဆေးရမယ်။ report ရေးရမယ်။အဲရေးတဲ့အခါမှာဆိုလည်းအဲ့ကနဲ့ပတ်သက်တဲ့နော် level analysis တွေနော်ဖက်ပေါင်းစုံကလေ့လာမှုတွေresearch မှာ perspective တွေเนาะနောက်က power မျိုးမျိုးနဲ့လေ့လာမှုတွေဒါတွေအရဆိုရင် research နဲ့ပတ်သက်တဲ့အဆက်တွေဖြစ်တယ်။အဲဒါကြောင့်မလို့အဲ့ဒါနဲ့ပတ်သက်လို့ပြောပြီးတော့မှဒီတက်ဆိုင်ရာဒီเนาะ assignment ကိုလုပ်ဒါကတော့ပြုပြအဆင့်ပေါ့လေ။အဲ့တော့အခုကျွန်တော်ပြောခဲ့တာကတော့နှစ်ဆင့်ပေါ့ဒါပေမဲ့လောလောဆယ်ကပထမအဆင့်ပဲရှိသေးတယ်။လောလောရဲ့เนาะအခုအဆင့်ကเนาะဘာပဲရှိသေးလဲဆိုရင် preliminary course ကိုလုပ်ရမယ်เนาะဆက်ဆိုင်ရာ pre course ကိုလုပ်ရမယ်။လုပ်တဲ့အခါမှာဆိုရင်
เนาะสามญานา20ซีบาเดสเตดี้รีพอร์ต3คู่ยีบาสาอู3คู่พอญุ่มบาญุ่มပြီးมาสาอู ਨੇ ปัดตัดเดเนาะสาอู ผัดပြီးတော့มาอเยကြီးတဲ့အချက်လက်တွေကီးဘော်မြူလာတွေသီအိုရီတွေพอပြพอပါပြီးအဲ့ဒါ ਨੇ ပတ်သက်လို့ဒီ concept တွေကိုဘယ်မှာ predicate ဘယ်လို3လဲဆိုတာพอပြพอပြဤလိုရတဲ့ design ဥပမာတွေရေးရေးပြီးတော့มา comment ရေးပါเนาะအဲ့ဒါပါလို့ဆိုရင်ပထမအပိုင်းအနေနဲ့เนาะဒီလိုเนาะ pre course ကိုလောက်တာဖြစ်တယ်အဲ့တော့စာအုပ်၃ခုကိုလေ့လာပြီးတော့နော်ရေးတင်ပြတာဖြစ်တာဒါ phase 1ပေါ့နော် phase 1က pre course ဆိုလို့ရမယ်အဲ phase 2မှာကတော့ဗာလဲဆိုရင် research study ကိုလုပ်ရမယ်အဲ phase 3မှာကျတော့ research proposal ရေးရမယ်နော် phase 3မှာ research proposal ရေးရမယ်အဲဟိုကဒေါက်တာဒေါက်စုရင်နေကတော့ဟို research proposal အဆင့်ရောက်သွားပြီသူက research proposal ရောက်နေတယ်သူကလုပ်ပြီးသားတနှစ်လောက်ကြာကြာသွားပြီအဲ့တော့ဒေါက်နှင်းယူလို့ရတော့ခုမှစတယ်ဆိုတဲ့အတွက်နော် phase 1ကစရမယ်နော် phase 1အနေနဲ့ရဆိုရင်ဘာလို့လုပ်ရမလဲဆိုရင်ဒီ phase 1အနေနဲ့ဒါပရီကိုဆိုလို့ရမယ်ခုနပြောတဲ့ဒီစာအုပ်စာတမ်းရေးရမယ်နော်စာအုပ်စာတမ်းရေးရမယ်ရေးအဲ့စာအုပ်စာတမ်းနဲ့ပတ်သက်လို့ပေါ့လေ report ရေးရမှာပေါ့လေစာအုပ်ဖတ်ပြီးတော့ report ရေးရမယ် report 3 ဆောင်ရေးပြီးတော့ကျွန်တော်တင်ပြဖို့လို့အဲ့တော့အခုเนาะကျွန်တော်အခုတင်ပြတာတော့ဒီတိုင်းပေါ့လေဒီ phase 1မှာဒီ research study လောက်ရမယ်လောက်တဲ့အခါမှာဆိုရင် resource တွေအတရားရှာရမယ် master diploma resource set အဲ့ရ link လောက်ရှာလို့ရတယ်နောက် link တစ်ခုလည်းဒီမှာရှိတယ်เนาะ link 3ကြည့်တဲ့အခါမှာဆိုရင်เนาะ4199 PhD engineering resource set online เนาะ4199 PhD engineering resource set online အဲ့မှာ www.iqi.college.com/4199phd and resources online.hda เนาะคุณน่ะไอ้ link ကိုလည်းကျွန်တော် message နဲ့ yay ပို့ထားတယ်เนาะအဲ့ဒါ phd နဲ့ပတ်သက်တဲ့ resource set စီအဲ့တော့အဲ့ဒါကို click လုပ်လိုက်တဲ့အခါမှာဆိုရင် phd နဲ့ပတ်သက်တဲ့ resource set တွေတွေးလိုက်မယ်တွေးတဲ့အခါမှာကိုက save လုပ်တဲ့အတွက်ဒါနဲ့ပတ်သက်လို့ save engineering ကို click လုပ်လိုက်ပါလုပ်ပြီးရင်အဝါရောင်နဲ့ highlight လုပ်ထားတာကိုပဲ download လုပ်ဗာအောက်ကဟာတွေကဒီထဲမှာပါပြီးတာเนาะအဝါရောင်နဲ့လုပ်ထားတဲ့ဟာကိုပဲ download လုပ်ပါเนาะအဲ့တော့ building material construction ရှိတယ်အဲ့ဒီမှာလည်းပဲ engineering mechanics เนาะဒါelectrical engineering ဆိုတာ surveying တကောင်းစင်တော့ပေါ့လေ building drawing အမျိုးစုံပေါ့နော်အဲ့မှာအဝါရောင်နဲ့ highlight လုပ်ထားတဲ့ဟာပဲ download လို့နော်ဒီအဝါရောင်နဲ့ link လုပ်တာပဲ download လို့ဒီဟာတွေ download လုပ်ပြ5 factory လုံးလုပ်ဖို့မလုပ်နဲ့ဒီမှာဒါနဲ့ပတ်သက်လို့နော်ဒီအချက်လက်တွေအကုန်ပေးထားတယ် structure တော့တင်ပါ structure နော်နောက်ကအဲ့ဒါနဲ့ပတ်သက်နော်ဒီလိုအဝါရောင်နဲ့ highlight လုပ်ထားတဲ့အချက်တွေအဲ့အဲ့ဒါတွေကို download လုပ်ပါတော့ link ကဒီ link เนาะ save engineering ကို click လုပ်လိုက်အဲလေ့လိုက်ရင်ဒီမှာဒီအချက်လက်တွေတွေ့ရမယ်เนาะအဲ့ဒါယူရတယ်ပေါ့တော့ဟုတ်စီရမှာเนาะအဲ့ဒါဟုတ်ပြီတော့ဆရာပါဘာမေးဦးမလဲဒီစီတိုင်းကိုဆက်ဖေ့စ်ဘွတ်ကဒီစာအုပ်ခံရတာဆက်ဆိုတော့ဒီစီတိုင်းက6000ကျော်လိုက်တာဆက်အဲ6000နဲ့6000ဟုတ်တယ်6000နဲ့တနည်းပေါ့လေအနည်းဆုံး6000အများဆုံးတနည်းပေါ့နော်ဒါဖေ့စ်1လို့ပါမှာဖေ့စ်1ကိုပြောတာလေဖေ့စ်1က6000လို့ပါမယ်နော်နော်နောက်ပြီး phase 2ကနောက်တာ6လ phase 1 6လ phase 2 6လနော် phase 3ကတော့3လ phase 3က research proposal ကြီးက3လပြီးတော့မှနော်နောက်ဟာတနစ်ခွဲပေါ့လေနောက်တာ research finalize သီးစစ်ရေးတာတနစ်ခွဲအားလုံး3နှစ်ကျော်ကျော်ပေါ့နော်3နှစ်ကျော်ပတ်ဝန်းကျင်လောက်ယူမယ်နော် phase 1က6လ
Facebook research dia dia 6 la no ah face tadi research proposal dia 3 la nak dia Facebook face 5 no thesis writing ah tak ni khwe alu pau lai no 3 ni jor jor bo no you ah siapa ba mai um le ဟုတ်ကဲ့အဲ့ဒါဆိုရင်เนาะဟိုဟာဆရာလေးအကုန်လုံးနဲ့ကျွန်တော်ဟိုဟာအင်စပိုင်ရှင်ကျွန်တော်ဆက်ပေးမယ်เนาะဒါဟိုပီအက်ဒီပိုင်ကပြီးွားပြီเนาะပြီးရင်ဒေါက်တွင်တွင်လင်းဒေါက်တာတွင်တွင်လင်းနဲ့ဒေါက်တာလမ်းမြတ်ဟိုဟာလိုလိုဆွေးနေမယ်အဲ့တော့အဲ့ဒါမတိုင်ခင်မှာเนาะဒီဆရာတွေအနမ်းမြတ်ဆောင်ကိုလည်းခေါ်လိုက်เนาะထိုင်လိုက်လို့ဟုတ်လားဟိုပြပြရရှိတယ်လို့ဟုတ်လားဟ
lesson ni ga thaw pya da yin di ma www.iqi.college.com/ form 209 weekly live lesson.htm အဲ့ဒါဘာလဲဆိုရင်တော့အပတ်စဉ်ပေါ့ကျောင်းသားတွေအပတ်စဉ်ဘာတွေလေ့လာရမယ်ဆိုတာပေါ်ပြတာလားเนาะအဲ့ဒီအပတ်စဉ်မှာဆိုရင်ဒီဇန်နဝါရီကစပြီးတော့ပေါ့လေအဲဒီဇင်ဘာဆုံးတဲ့အထိเนาะဘယ်အပတ်မှာเนาะဒီပလိုမာကျောင်းသားတွေကဘာလို့သင်လဲ advanced diploma ဘာလို့သင်လဲเนาะ BE BTech တွေကဘာလို့သင်လဲဆိုတာပေါ်ပြတာလေအဲ့တော့ဥပမာတစ်ခုကြည့်လိုက်စင်မှာဖို့ပြီးတော့ဇန်နဝါရီမှာဆိုရင်เนาะအဲ့မှာပြောပြဒါဗီဒီယိုတွေတိရက်သမားတွေလေ့လာရမယ်တင်းကဒီ link ကိုလေ့လာရမယ်သူနဲ့ပတ်သက်တဲ့ဗီဒီယိုတွေပေးထားတယ်เนาะနောက် advanced diploma engineering သမားတွေကelevator သမားတွေကဒါလေးလာရမယ် server ကဒီ link လေးလေးလာရမယ် mechanic ကဒီ link လေးလာရမယ်နောက် year 3 btech တရားဆိုရင်ဒီ link ကိုလေးလာရမယ်เนาะနောက်က year 4 b ကျတော့ဒီမှာ electrical ကလေးလာရမယ် server လေးလာရမယ်အပိုင်းတွေနောက်ပြီးတော့ mechanical ကလေးလာရမယ်အပိုင်းတွေเนาะဒါကြီးဖော်ပြထားတယ်ဒါကဘာလဲဆိုရင်ဒီဘယ်အပတ်မှာဘာလေးလာမယ်ဖော်ပြတာအဲ့တော့အပတ်စဉ်အနေနဲ့ကျွန်တော်ဘာဖော်ပြထားရတော့အဲ့เนาะဒီ4ပြီးတော့ January မှာဆိုရင်ဒီ video link နေရှိတယ်ဒီဗီဒီယိုလေးကိုကလစ်လုပ်လိုက်ရဆိုရင်တော့ instruction တွေ့မယ်ဒါကလစ်လုပ်လိုက်အဲ့ဒါဆိုရင်အဲ့ဒီပတ်မှာဗာလေးလာရမယ်ဆိုရင်ဒါဗီဒီယိုဒီလိုတွေ့ရမှာဖြစ်တယ်ဒါတော့ January 4ပြီမှာသင်ရမယ့် lesson တွေဖြစ်တယ်နော်တိကျတဲ့ဒီပလိုမာသွားတွေအတွက်ကဒီ link ကိုဝင်လိုက်မယ်နော်ဒီ link ကိုဝင်လိုက်ဝင်လိုက်တဲ့အခါမှာဆိုရင်အဲ့ဒီ link ကိုဝင်တဲ့အခါမှာ ADMEC 201ဆိုပြီးတော့ကြည့်ရမယ်။ဟော ADMEC 201က sustainability ရဲ့ electrical practice အဲ့ဒီဘာသာရှိတယ်။အဲ့ဒီဘာသာနဲ့ပတ်သက်တဲ့နော်ဒီ video ကိုလေ့လာပါဦး။နော် advanced diploma electrical engineering သမားတွေအတွက်ကတော့နော်ဒီမှာရှိတဲ့ link ရှိတယ်။အဲ့ဒီ link ကနေပြီး electrical principle ကိုလေ့လာရမယ်။နော်ဒါ link လောက်လာတဲ့ဆိုရင် electrical principle တွေ့မယ်။အဲ့တော့ဒါကဘာလဲဆိုတော့အပတ်စဉ်ပေါ့လေ။နော်အပတ်စဉ်မှာဒီဗီဒီယိုတွေပေးရမယ်အဲ့အဲ့ဒီပတ်မှာဘယ်လေ့လာရမယ်ဆိုတဲ့ဒီဗီဒီယိုเนาะကျွန်တော် Facebook မှာတင်သွားမယ်တင်အဲ့ဒီပတ်မှာ January 4 week မှာဒီຢာတွေလေ့လာပြီးတော့မှเนาะ February 1st week ပေါ့လေ February 1st week မှာရှိတဲ့ဗီဒီယို inspiration ပေးရတယ်ပြီးတော့မှเนาะတင်းချက်သမားတွေလေ့လာရမယ်အချက်တွေเนาะနောက်က Advanced Diploma တွေเนาะ BE BTech တွေလေ့လာရမယ်เนาะအဲ့လိုသွားမယ်သွားတဲ့အခါမှာဘယ်အချိန်သွားမယ်ဆိုရင်ပထမ6လအထိသွားမယ်เนาะအဲ July အထိသွားတယ်ပေါ့လေ July မှာဇဂုတ်တပတ်မှာเนาะဒီနှစ်တဝက်ပြီးမှာပေါ့เนาะအဲဇူလိုင်ဇဂုတ်တပတ်မှာဆိုရင်เนาะနှစ်တဝက်ပြီးွားမယ်ပြီးွားပြီးတဲ့ခါမှာဆိုရင်နောက်ပြန်စမှာပေါ့เนาะဇူလိုင်ဇဂုတ်တပတ်မှာပြီးွားမယ်ဆိုရင်ဒါ4ပြီးတော့ဇူလိုင်ပေါ့เนาะ4ပြီးတော့ဇူလိုင်ရောက်ွားမယ်เนาะအဲမှာဆက်သွားတဲ့ခါမှာ4ပြီးတော့ဇူလိုင်ရောက်ွားမယ် second week third week and fourth weekအဲ့တော့4 week July ရောက်သွားတဲ့ခါမှာဆိုတော့ July မှာဆိုတရားချက်သမားတွေပြီးမယ်နော်နောက်4 week တော့ July ရောက်သွားတယ်4 week July 4 week July မှာဆိုရင်နော်တရားချက်သမားတွေကအပြီးတတ်မယ်နော်ပြီးတတ်ပြီးရင်နော်သူကဒီပလိုမာရမှာပေါ့လေအဲ့ဒါနဲ့ပတ်သက်လို့နော်လိုအပ်တဲ့သူကဖြေတာပြူတာတွေလုပ်ပြီးရင်နော် First week August မှာပြန်ဆရမယ် First week August မှာ Second semester ပြန်ဆရမှာပေါ့ဆရတဲ့ခါမှာတရားချက်သမားတွေကပြီးတော့ Batch တွေဆတက်မှာပေါ့နော်ဒါမဲ့အဲ့တခြား BB တဲ့သမားတွေ advanced diploma တွေကဆက်တက်မယ်တက်တဲ့ခါမှာဆိုရင် first year organ မှာ तू ကဆက်သွားမယ်တင်းရက်စီအစအပြန်သွားမယ်ပြန်သွားမယ်ဒါမဲ့ BB တက်တွေ year 2တွေเนาะအဲ့ဒါကြီးဆက်သွားမယ်သွားပြီးရဲ့ဘယ်အထိသွားမလဲဆိုတော့ तू ကเนา
အဲဒီဇင်ဘာလိသွားမှာပေါ့နော်ဒီဇင်ဘာလိသွားပါမယ်စကန်ဝီယောစကန်ဝီယောဒီဇင်ဘာမှာအကုန်ဆုံးမယ်နော်စကန်ဝီယောဒီဇင်ဘာကျတော့ဒီအစီအစဉ်တိုင်းသွားရင်တေးချက်သွားတွေရောနော်ရာတူသမားတွေရောဘီဘီတက်တွေရောအဆုံးသတ်မယ်အဆုံးသတ်ပြီးရင်သူတို့ကဘာသွားမလဲ finish on shin all သွားမယ်နော် finish it off ပေါ့ finish it off ကကျွန်တော်အခုဒီမှာသင်ခဲ့တဲ့ဒီဇင်ဘာနော်တက်ဝီကနေပြီးတော့မှ7 December ကနေစပြီးတော့နောက်နေ့ January ပေါ့လေအဲ့ဒီသွားမယ်ဒီ lesson လေးပေါ့ဒါအခုဒါကျွန်တော် live lesson တင်လာနော်ဒီ form 208ပေါ့နော် IUI တကယ် college.com/form208 live lesson.hdn အဲအဲ့ဒါကို click လုပ်လိုက်တယ်ဆိုရင်ကျွန်တော်အနေနဲ့ဒီနော်ကျွန်တော် December 2nd နေ့ကစပြီးတော့မှတင်ထားတဲ့ Facebook တွေနော် YouTube lesson တွေကိုတွေ့ရမယ်နော်အဲပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ Samuel test 1ဖြေရမယ်နော်နောက်ကဆက်သွားမယ်ပြီးတော့မှเนาะ test 2ကိုဒီသမား31မှာဆိုရင် test 2ကိုဖြေရမယ်ပြီးတော့မှ January เนาะ6ရက်เนาะ January 6ရက်မှာဆိုရင် test 3ကိုဖြေရမယ်เนาะအဲ့လိုသွားမယ်ဒါကပါလဲဆိုရင်ခုနပြောတဲ့เนาะကျွန်တော်တို့เนาะဒီအစီအစဉ်ပေါ့အဲ့ဒါနဲ့ပတ်သက်လို့เนาะသူနဲ့ပတ်သက်တဲ့ resource learning resource တွေလည်းရှိတယ်เนาะ form 28 resource ရှိတယ်အဲ့ဒါကို click လုပ်လိုက်ပြီးခါမှာဆိုရင်သူနဲ့ပတ်သက်တဲ့เนาะဒီ resource တွေရှိတယ်ဒီ finishing off ပေါ့ finishing off lesson ကိုသွားမယ်သွားတဲ့ခါမှာဆိုရင်အဲ့ဒါနဲ့ပတ်သက်တဲ့ဟုတ် resource ရှိတယ်အဲ့တော့သူ resource ကဘာမှပေးထားလဲဆိုရင် form 109ဆိုပြီးကျွန်တော်ပေးထားတယ်เนาะ form 190ပေါ့เนาะ form 190 December program ခုနပြောတယ်เนาะဒီ link ကပဲယူလို့ရတယ် form 208ကပဲယူလို့ရတယ်เนาะ December lesson အဲ့ December lesson နဲ့ပတ်သက်တဲ့เนาะ notes တွေပေးထားတယ်အဲ့ဒါနဲ့ပတ်သက် download လုပ်ရမယ် notes တွေပေးထားတယ်အဲ့တော့ပြန်ပြောပြမယ်ဆိုရင်အရေးကြီးတဲ့ချက်ကပါလဲဆိုရင်ဒီ link ကအဓိကပဲเนาะ www.iqi.com/form209weeklylivelesson.hdn သူ့ကိုကလစ်လုပ်လိုက်တယ်ဆိုရင်เนาะတစ်နှစ်လုံးမှာဘယ်အပတ်မှာဆိုရင်เนาะဘယ် lesson တွေလေ့လာရမလဲတေးချက်ဆို advanced diploma တို့ BE တဲ့သမားတွေဘယ် lesson တွေလေ့လာရမလဲဆိုတော့ဒီ outline ကိုအကုန်လုံးတင်ထားတယ်အဲ့ဒါနဲ့ပတ်သက်တဲ့အစအတိုင်းမှာဆိုရင် video ပေါ်ပြလာတယ်ဘယ်အပတ်မှာဘယ် videoအဲ့ဒီ video click လုပ်ပြီးကြည်လိုက်ကြည်လိုက်တဲ့ခါမှာဆိုရင်ဒီဘက်တွင်းမှာဘယ်သူကဘာကိုလေ့လာရမယ်ဆိုတဲ့ဟာကိုကျွန်တော်ဖော်ပြထားတယ်။เนาะဒါရှိတယ်။အဲ့တော့ဇူလိုင်ဇတုတ္တပတ်မှာနှစ်တဝက်ပြီးရင်တရားချက်သွားတွေပြီးမယ်။ဒါပေမဲ့เนาะ August 1st ကနေစပြီးတော့ဒီဇင်ဘာတတိယပတ်အထိဒုတိယပတ်အထိเนาะကျန်တဲ့ကိုယ်ဆရာဆက်လုပ်ရမယ်။เนาะ Advanced Diploma သမားတွေရဲ့ BTech သမားတွေရဲ့ BE သမားတွေဆက်လုပ်ရမယ်။เนาะအလုံးပြီးတဲ့ခါမှာဆိုရင်သူတို့အနေနဲ့ကဒီ finishing of lesson ပေါ့เนาะအားလုံးပြီးတဲ့ခါမှာတော့ finishing of lesson သွားမယ်။သွားတဲ့ခါမှာဆိုရင်ဒါ finishing of ပေါ့เนาะနောက်ဆုံးပြီးရတဲ့ lesson တွေဒီဟာပေါ့เนาะဒါ course အကုန်လုံးကဒီ finishing of lesson ကိုကျွန်တော် live lesson January December 2nd ရက်နေ့စပြီးတော့ကျွန်တော်ဖွင့်ထားတယ်เนาะအဲ့မှာဒီကနေ့ဆို finishing of live lesson ပေါ့အဲ့အဲ့ဒါကနေပြီးတော့ဒီမှာကျွန်တော်တင်ထားတဲ့ video တွေ December 2nd ကစပြီးတော့ပေါ့လေအဲ January 6ရက်နေ့တင်ထားတဲ့ video တွေရှိတယ်အဲ့အဲ့ဒါ၄ကိုကြီးကြည့်ပြီးတော့ကြကလေးတွေကိုတို့တို့ test ကိုဖြေခိုင်းပါတော့ဖြေပြီးရင်တော့ဒါပြီးပြီပေါ့ပြီးတဲ့ခါမှာဆိုရင် advanced diploma သမားတွေသူ့ဆိုင်ရာ course ပြီးမယ်เนาะ BTech သမားတွေ BE သမားတွေသူ့ဆိုင်ရာ course ကိုပြီးမယ်ပြီးရင်နောက်နေ့မှာနောက်အစီအစဉ်ဆက်သွားတာပေါ့เนาะအဲ့လိုသွားမယ်ဒါကျွန်တော်လည်းတစ်နှစ်လုံးနဲ့စီစဉ်ထားတဲ့ဟာပေါ့เนาะအဲ့တော့ရန်ကုန်ကမန္တလေးရောပြည်ရောအဲ့အကြောင်းပုံခုဆုံးကဒီလိုအဲ့ online program တိုင်းလိုက်ပြီးတော့လေ့လာသွားလို့ရတယ်အဲ့ဒါနဲ့ပတ်သက်လို့နော်ဆရာမတို့ဗာမေးဦးမယ်မေးစရာရှိသေးလားဆရာမတော့လာကြည့်လို့တော့မေးစရာရှိသေးလားဟုတ်ပါဘူးနော်အင်းဟုတ်ပြီနော်ဟုတ်ကဲ့အဲ့အဲ့ဆိုရင်တော့ပြီးတော့နမ်းမြတ်ဆံအောင်တွေ့လားနမ်းမြတ်ဆံအောင်ကြည်သေးလားနမ်းမြတ်ဆံအောင်ပါမေးဦးမယ်နမ်းမြတ်ဆံနမ်းမြတ်ဆံအဲ့တော့အဲ့ဆိုကျွန်တော်အပြန်ပိုင်းရပြီးပြီနော်အဲ့တော့
ဟုတ်ပြီအဲ့တော့ကျွန်တော်ပိုင်းကပြီးပြီအဲ့တော့နောက်ပြီးဆရာမနော်ဟိုဒေါ်ဒေါက်တာလာမြတ်မုံနဲ့ဒေါက်တာတင်သူလေးနဲ့နော်ဆက်ပြီးတော့ပြောကြပါနော်သူတို့ဘာတွေပြောရင်သေးလဲကျွန်တော်ပိုင်းကတော့ပြီးပြီပေါ့နော်ဒီနေ့ပြောခဲ့တဲ့ပိုင်းအဆိုရင်နော် page နဲ့ပတ်သက်တော့ phase 1နဲ့ပတ်သက်တဲ့ instruction ပေးလိုက်တယ်နောက်ပြီးတော့မှနော်သူနဲ့ပတ်သက်တော့နော်ဒီ report ရေးရမယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောလိုက်တယ်ပြီးတော့မှနော်ဒီ IUI ရန်ကုန်ကအကြောင်းသားဆရာတွေအတွက်နော် instruction ကျွန်တော်ပေးတာပေါ့လေအကြောင်းသားတွေဘယ်လိုလေ့လာသင်လဲဆိုတာအဲပြီးတဲ့အခါမှာเนาะအေးဟိုဟာဒေါ်စုရင်မင်းကဟိုဒေါက်တာတင်လူလင်းဟိုပြီးပြီဖုံးဆက်လိမ့်မယ်เนาะဒါမှမဟုတ်ခေါ်ရင်လည်းခေါ်လိုက်ပေါ့သူ့ကိုခေါ်ရင်လည်းခေါ်လိုက်ပေါ့เนาะဆိုတော့ကျွန်တော်သူ့ကို face 3 instruction ပေးပြီးွားပြီပေးပြီးွားရင်เนาะဒေါက်တာတင်လူလင်းနဲ့ဒေါက်တာလက်မြတ်ဝန်နဲ့เนาะနှစ်ယောက်ကเนาะဒေါက်တာလက်မြတ်ဝန်နေရာကိုအကဲပြည့် rising အကြောင်းကိုပြောมาဖြစ်တယ်နောက်ကဒေါက်တာတင်လူလင်းကတော့သူ PhD thesis defense ကအတွေ့အကြုံကိုပြောมาပေါ့လေအဲ့ဒါကတော့ဒီတော်နှွင့်ယူလို့တော့ဒေါ်စုရင်မင်းနဲ့ရောက်တော့သူတို့ဆက်ွယ်ပြီးလိုအပ်လို့ပြောပါလေအဲ့ဒါလေးဆက်လုပ်ကြပါနော်ကျွန်တော်ဘိုင်းကတော့ဒါ instruction ပြီးွားပြီဒေါ်စုရင်မင်းကိုလည်းဆောကကျွန်တော်ဖုန်းဟာဗီဒီယိုကောလည်းခေါ်ပြီးပြီသူ့ကို instruction ကျွန်တော်ပေးပြီးပြီဒေါ်နှင့်ယူလည်းအခုကျွန်တော်ပြီးပြီအဲ့တော့ကျွန်တော်ဘိုင်းပြီးွားပြီအဲ့တော့ဆက်ပြောမှာကနော်ဒေါက်တာလက်မြတ်မွန်နဲ့ဒေါက်တာသူလူလင်းနဲ့ရောက်ကနေပြီးတော့နော်ဒေါ်စုရင်မင်းနဲ့ဒေါ်နှင့်ယူလင်းကိုလိုအပ်တဲ့နော်စီစဉ်ညွှန်ကြားမှုတွေဆက်ပေးမယ်ဟုတ်ပြီနော်